ဟုတ်ကဲ့မိတ်ဆွေများအားလုံးပဲမင်္ဂလာပါ။ຫນွေဦးသတင်းများကဏ္ဍမှကြေဆိုလိုက်ပါရစေ။မိတ်ဆွေတို့အနေနဲ့ຫນွေဦးသတင်းများကိုစင်စက်မပြတ်ကြည့်ရှုနိုင်ရန်အတွက် Subscribe လေးများအင်ဦးဆုံးလုပ်ထားပေးကြပါလို့တောင်းဆိုချင်ပါတယ်ခင်ဗျ။ဟုတ်ကဲ့အခုတင်ဆက်ပေးမယ့်အကြောင်းအရာကတော့လက်တလောမအလိုက်နိုင်ငံရေးကစားကွက်အရာရှိအရာခံလူပြောင်းရွှေ့များအကြောင်းပြောပြပါမည်တဲ့ကိုနေမျိုးစဉ်မင်္ဂလာပါရှင်အခုအကြောင်းအရာနဲ့ပတ်သက်တဲ့ဗီဒီယိုဖိုင်ကိုတော့အနောက်မှာတင်ဆက်ပေးထားတာဖြစ်တာမို့ဝင်ရောက်ကြည့်ရှုဝေဖန်သုံးသပ်ပေးကြပါအောင်ရှင်ရန်သူမင်းချင်းမှာမိမိလွတ်လပ်ဖို့အတွက်အစ်စ်အာနာရှင်စစ်ကြုံဘဝကလွတ်မြောက်ဖို့အတွက်တဲ့ဘဝခန္ဓာပိဆက်စတည်းဆွလွန်ဆွန်စားကြိုးပမ်းနေကြသောဘောလိုင်းကြီးတတတူရဲကောင်းမောင်မယ်အပေါင်းကိုချီးကျူးဂုဏ်ပြုလေးစားပါကြောင်းပထမဆုံးနှုတ်ဆက်ပါစေ။အခုကျွန်တော်ဒီကနေ့မနေ့တင်ပြမယ့်ခေါင်းစဉ်ကကိုပြုရက်ကန်ပဲ့တင်တန်းကိုထံပြန်လာမယ်ဆိုတဲ့ဖုန်းဝေးဖုန်းရေးပါပဲအခုနောက်ဆုံးဒီအောက်ကလ3ရက်နေ့ညဂျပန်စစ်ကောင်စီဘက်ကရွှေ့လာတဲ့နိုင်ငံရေးစီ5ပြူဟာအခွက်တွေစောင့်ကြည့်ခြင်းအဖြစ်အစစ်ဂျပန်ကောင်စီဟာအဆင်အနာရှင်တစ်ဖြစ်လဲသမ္မတရာထူးယူသွနေသူဥပဒေမဲ့ဆရာစိုးရိမ်မှုပြောင်းမြောင်များစွာကိုဖန်တလဲလဲကျူးလွန်နေတဲ့မင်းအောင်လှိုင်ရဲ့ဥဆောင်မှုအောက်မှာကစုတ်ထိုးဆက်သွားလို့ရှိရင်တနင်္ဂနွေတစင်ပါဆိုသလိုအစစ်အကြမ်းဖက်ဆရာနာရှင် network သူရဲ့ကွန်ရက်ကြီးတဲ့ကကြံတော့စစ်ဘူမိသားစုဝင်အလုံးလဲလွန်စွာမှခိကနေနာဆုံးရှုံးလာတော့မှအချိန်လေးကိုရောက်ရှိလာပြီမို့လို့ကစားခွက်တောင်းရွှေ့လာတာတွေ့ရပါလေ။မနေ့ကဆိုရင်အရေးကြီးတဲ့ဤတဲ့ဤဝင်ကြီးခဲ့သောယာရုမျိုးတွေကိုလူစားလဲပြီးပြောင်းလဲလာတာတွေ့ရပါလေ။ရခင်ဆိုးထွက်ဆိုတဲ့ evidence ဆိုးရွားတဲ့ကြမ်းကြုတ်ရက်ဆက်သောဖက်စစ်ရာဇဝတ်ကောင်နေရာမှာဒုတိယဗိုလ်ချုပ်ကြီးရာပြည့်ဆိုတဲ့ငင်းညာရေးမစ်ရှင်တွေမှာတာဝန်ယူဆောင်ရွက်နေတဲ့စစ်အရာရှိတဦးကိုပြည်ထောင်စုဝန်ကြီးဖြစ်စာတို့ခန့်အပ်ပြီးနိုင်ငံရေးကစားကွက်ရွှေ့လာတာတွေ့ရပါတယ်။တစ်ဖက်ကလည်းပဲအရေးကြီးတဲ့ပြည်ထောင်စုဝန်ကြီးတွေအများအများကိုကျမ်းမာရေးအကြောင်းပြနားပေးလိုက်ပြီးအစ်စ်တွေထပ်မံခန့်အပ်လာတာတွေ့ရပါတယ်။အစ်စ်ဆိုပေမဲ့အရင်သမဏဟောင်းဦးသိန်းစိန်လက်ထက်တုန်းကပါဝင်ထမ်းဆောင်ခဲ့တဲ့လူအတော်များများပြန်ပါလာတာကိုတွေ့ရှိရပါတယ်။အပြီးတော့ဒုတိယဗိုလ်ချုပ်ကြီးမြတ်ထွန်းဦးကနာမည်မပြေမတွေ့တာကြာရာကနေပြန်လည်ပွဲထုတ်ကစားလာတာတွေ့ရပါတယ်။အဲ့တော့ဒီရက်ပိုင်းမှာဖြစ်ပေါ်နေတဲ့ဖက်စစ်ဂျမ်းဖက်ကောင်စီရဲ့ဝါဒပြန့် channel တွေကိုကျွန်တော်တို့ကြည့်ရှုတဲ့အခါမှာသူတို့ရဲ့အဓိကမန်တိုင်းနောက်တိုင်းနေဖြစ်တဲ့ကျော်မျိုးမင်းတို့နောက်တစ်ခါကျော်စွာတို့နောက်ထန်ငင်းဦးတို့ channel တွေမှာအခုဆိုရင်သူတို့ admin တွေရဲ့အုံလုံးတဲ့လေးတန်းတွေကိုကျွန်တော်တို့မြင်တွေ့ကြားသိနေရမှာကျော်မျိုးမင်းဆိုရင်သူ့ကိုမတတ်ပါနဲ့လို့တောင်းပန်တဲ့အထိသူတို့ရဲ့အဝတွေဟာလုံခြုံမှုကင်းမဲ့သွားပြီးဖက်စစ်အကြမ်းဖက်ကောင်စီကိုထောက်ခံပံ့ပိုးမိတာသူနောင်နာတော့ရနေပြီဒါပေမဲ့သူ့မှာအားရှိတယ်ကလေးတွေရှိတယ်အမေအိုတွေပြုစုလုပ်ကျွေးနေရတယ်ဆိုတဲ့ပုံစံမျိုးပြောင်းကြကြထုတ်ပြောလာတဲ့အထိသူတို့မှာဘီကင်းလုံးချုပ်မှုအင်းမဲ့သွားပြီဆိုတွေ့ရှိရတယ်။ကိုပြုတဲ့ကံပဲ့တင်တယ်ကိုထံပြန်လာမှာပါပဲ။ကိုရက်တည်ခဲ့တဲ့ဘက်ဟာကိုရက်တည်ခဲ့တဲ့ရှုတော့ဟာအမှန်နဲ့ဒီမှာနော်ဇာတိတအရာတီလကိုလုံပြီးတော့ကိုတီလကိုလုံဟုတ်ခြုံနိုင်နေဆိုရင်ဘာကိုမှပူပင်ဆိုးတဲ့ဆရာမရှိပါဘူး။ဥမာဆိုရင်ကျွန်တော်တကယ်တော့ကျွန်တော်လက်ရှိရှိတဲ့နေရာဟာနီးပြီးတော့ကိုနိုင်အနေငယ်ကာမောင်းတိုင်းဝင်ရောက်နေနေမြင်ဖြစ်ပါတယ်။လူညွန်ကြီးလူအပ်ချက်ရကျွန်တော်ကဘယ်မှာရှိတယ်ဆိုထုတ်မပြောပြီမဲ့။ကြောက်စရာအကြောင်းမရှိဘူး။ဘာလို့ဆိုအမှန်နဲ့တရားအတွက်လုတာအများပြည်သူအတွက်ကျွန်တော်လုတာ။နော်။အဲ့တော့ကျော်မျိုးမင်းကစပြီးတော့သူတို့လုတ်ရက်ဒီဟာမာရင်ခဲ့တယ်ဆိုရကြောင်း။မှန်ကန်တယ်ဆိုရင်သူဖြောင်ဖြောင်မှန်မှန်ရေးရင်းရင်းအားလုံးကိုလောဂရမ်ကိုခစောင်းတင်ပြီးစိန်ခေါ်ရရပါလိမ့်မယ်။ကျွန်တော်ကဲတူမှန်မှန်လုတ်ခဲ့တာဘူး။ဘူဂျိုးစီဘောတဲ့ကျွန်တော်လုတ်ခဲ့တာမဟုတ်ဘူး။မှားတော့မှားတယ်လို့ပြောပြီးအာရမကိုအာရမလို့ပြောခဲ့တာသာဖြစ်တယ်။ဖက်စစ်ဆရာနာရှင်ကြီးရဲ့ဆောင်းချက်တွေမှားရင်းနဲ့ဥပဒေနဲ့ကျူးလွန်တဲ့ဆရာစုပဲမျိုးမြောက်တဲ့
ဒီကိုပြည့်စည်စီမဲ့လုပ်ရက်တွေကိုသာလှုပ်ဆောင်နေတာဖြစ်တယ်ကျွန်တော်အစင်းတစိုက်တောက်လျှောက်ပြောခဲ့တယ်တိုးတော်ကျော်မျိုးမင်းအပါအဝင်ဟန်ငင်းဦးတို့နော်ကျော်စွာတို့ဒီမှာတော့လုံးဝလွဲချော်မှားယွင်းနေမှိုင်းတိုက်မှုတွေသာပြည်သူကိုဝါဒဖြန့်ထုတ်လွှင့်ကြတာတွေ့ရတယ်ကျော်စွာ channel မှာလည်းထူထူးထူစွာပဲ admin ကျော်စွာပုံနေနဲ့မကြခင်မှာသူတို့ရဲ့တီနေရာတွေဟူထက်ရွှေ့သွားတဲ့တီနေရာအစ်စ်တွေပါအဲကျွန်တော်တို့စုံစမ်းဖော်ထုတ်တင်ပြပြီးဆောင်ရွက်ဆရာရှိတာတွေဆောင်ရွက်မှာဖြစ်ပါတယ်အဲ့တော့မတရားတာလုပ်ခဲ့တဲ့လူတို့ကတော့မတရားတဲ့ဖြစ်တယ်လို့ရောက်ရှိလာမှာပါပဲကျွန်တော်တို့အဲ့တော့ပြောချင်တာကအခုပြည်ထောင်စုဝန်ကြီးတက်ပြောင်းလိုက်တယ်ဆိုတဲ့ကိစ္စကျွန်တော်ကစစ်တပ်ထဲနေခဲ့တဲ့လူဆိုတော့သူတို့ရဲ့ရွှေ့လာတဲ့အကွက်နောက်ဆက်တွဲမှာဘာနဲ့အပမာလားတူလဲဆိုတော့ငကားကောင်းငကားတရုတ်ငကားကတဲ့အခါမှာငကားကောင်းကြီးကရှေ့ရနည်းနည်းလေးရမ်းလိုက်ပြီဆိုတော့ねသူ့ရဲ့နောက်ကိုယ်လုံးကြီးကအမိထီကတောက်လျှောက်ရမ်းခါတော့တဲ့အကသဘောတဘာဝဆိုင်းကိုနားလည်လိမ့်မယ်ထင်ပါတယ်အခုဒီရေးဝင်ကြီးဌာနကိုငင်းငင်းရေးမစ်ရှင်တွေအတွက်ဥဆောင်တဲ့ဒုတိယဗိုလ်ချုပ်ကြီးရာပြည့်စတဲ့ပုဂ္ဂိုလ်ကိုခန့်လိုက်တယ်ဆိုကြတဲ့ကမခန့်အပ်ခင်ကတည်းကသူတို့မှာပြင်ဆင်စုဖွဲ့ထားတဲ့ဘယ်အစိတ်ပိုင်းဘယ်လမ်းကြောင်းဘယ် group ဟာဘယ်အတွက်အသုံးချခဲ့တယ်သုံးကြခဲ့တယ်ဒါပေမဲ့ဘယ်အတွက်ဒီ plan B အတွက်သွားမယ်ဆိုရင်ဘယ် grade ဘယ် grade ရှိတဲ့ဘယ် background ရှိတဲ့ဘယ်လို network ကိုအသုံးချရမှာဖြစ်ဘယ်သူကိုတော့ခောက်ရင်ခောက်မယ်မခောက်ရင်ဖျောက်ခောက်တယ်ဆိုတာဘေးကိုဖယ်ထုတ်လိုက်ဖျောက်ထုတ်လိုက်ငင်းသာပြလိုက်တာအဖြောက်မယ်ဆိုတာကနှစ်နှစ်ခွဲတာစိုးဝါးရက်ဆက်တဲ့ရာဇဝတ်မှုတွေကျူးလွန်ခဲ့တဲ့နေရာမှာကြံရပါကိုကခိုင်းတာကအထက်ကဒီလေးဝင်ကြီးဆိုတဲ့ဆိုတော့ကဟဲ့ကောင်းမင်းဖော်လုံးလေးနဲ့ရိုက်လိုက်ပါဆိုတော့ねအောက်ကအသက်ဖြောက်ပြီးအလောင်းဖြောက်ပြီးဆိုပြီးပြန်လှုပ်လိုက်တဲ့အလိုမျိုးလှုပ်ခဲ့တဲ့လူတွေရှိလိမ့်မယ်။ဘာလို့ဆိုသူတို့ကကိုကျိုးစီးပွားနဲ့လောဘရမဲ့လူသားရတော့လဲစေဖြစ်သွားတာဟုတ်ရဲရဲစိုးတွေရှိတယ်။အဲဒီလူတွေနော်ပြည်သူတွေကိုစစ်ကြောရေးမှာရဲဆက်ဆက်နှိမ့်ဆက်တက်ဖြစ်ခဲ့တဲ့လူတွေဥမာပြောရရင်တော့ခေါ်တော့ကမြို့နယ်မှုပေါ့ဗျာငါတူမောင်မှတ်မိလားဆိုပြီးတော့ဖမ်းဆီးလာတဲ့ဆန္ဒပြတုံးသားတွေကိုချီမျက်စီကိုရဲဆက်ဆက်တူနဲ့တစ်ချိန်လုံးထိုင်ခောက်ခဲ့တဲ့လူမျိုးပေါ့ဒါကျွန်တော်လက်မျက်မြင်သိရတယ်အဲ့လိုမျိုးရဲဆက်ဆက်စစ်ကြောရေးမှာလုခဲ့တဲ့လူမျိုးတွေအခုချိန်မှာဖြောက်ခံရမယ်ဖြောက်ခံဖြောက်ခံမယ်ဆိုကြတဲ့သဘောပေါက်ဖို့တော့တင်ပါလိမ့်မယ်မကြခင်မှာတစ်ပတ်သို့မဟုတ်နှစ်ပတ်တိုးတက်မှာဒီရဲရေးဆိုတဲ့ဌာနအောက်ကရဲတွေမှာစစ်တပ်ကပြင်ပြောင်းနေရောက်ကောင်းရောက်လာနိုင်တယ်တော့မဟုတ်လက်ရှိဒီမြို့နယ်မှုခရိုင်မှုเนาะပြည်နယ်မှုတာဝန်ရှိခဲ့တဲ့အားလုံးကိုဖြုတ်ထုတ်ဖယ်ရှားတာအရက်ဖက်ကိုပုတ်ပစ်တာတော့မဟုတ်ကြီးမားတဲ့ရာဇဝတ်မှုတွေလူတက်မှုတွေမှာပါဝင်ခဲ့တယ်လို့စစ်ကြောရေးမှာပါဝင်အမိန်ပေးခဲ့တယ်ပြီးတော့အဲကိုကျိုးစီးပွားဖောက်ပြန်ရှာဆားမှုမှာတော်တော်ကြီးကိုနာမည်ဆိုးဆိုးဝါးထွက်ခဲ့တယ်ဆိုတဲ့လူတွေမကြခင်တစ်ပတ်နှစ်ပတ်တော့တည်းမှာဖြုတ်ထုတ်ဖယ်ရှားခံရပါတယ်မင်းဟုတ်ဖြုတ်ထုတ်ဖယ်ရှားခံရတာကသူတို့တွေဟိုစိုးရင်စရာမရှိဘူးလို့ထင်ကောင်းထင်ရပြီမင်းသူတို့နည်းနည်းခွဲတော်တွင်ပါဝင်ကျူးလွန်ခဲ့တဲ့ပြည်မှုတွေနဲ့ပတ်သက်ပြီးတော့စနစ်တကျမှတ်တမ်းတင်ထားတဲ့ပြည်သူတော်လှန်ရေးအဖွဲ့တွေရဲ့ pardon ခွင့်လွှတ်ခြင်းကိုတော့သူတို့ရရှိမှာမဟုတ်ပါဘူးဒီရေရာဓူးတွေကိုသာဖယ်လိုက်မယ်အငြင်းစားပေးလိုက်မယ်ဒီမျက်နာတွေမကြခင်မှာသူတို့ချင်းချင်းကပဲကျွန်တော်ကိုပို့ပေးပြီးတော့သူဦးချင်းစီရဲ့ကိုရာဇဝင်တွေမျက်နာတွေအင်ဆိုင်မှုတွေအားလုံးပေါ်ထုတ်ပြီးတော့ဒီသူကထိုက်တဲ့နယ်ပြစ်ဒဏ်ခတ်ဖို့ကျွန်တော်တို့ဆက်လက်ကြိုးစားသွားမှာဖြစ်တယ်။အဲ့တော့မကောင်းမှုသည်စိတ်ကိုရမရှိဘူး။မဟုတ်တာလုပ်ခရင်မဟုတ်တာလုပ်ခဲ့တဲ့ပြစ်ဒဏ်ခံရမယ်။ကောင်းတာလုပ်ရင်ကောင်းတာခံရမယ်။မကောင်းတာလုပ်ခဲ့ရင်မကောင်းတဲ့အတွက်မကောင်းတဲ့ဒဏ်ကိုတော့ပြန်ခံရမှာလောကဓမ္မတာပဲဖြစ်ပါမယ်။ဒါကြောင့်တရှိအကြံဖက်ဖက်စစ်ကောင်စီနှစ်နှစ်ခွဲကာလတုန်းတည်းမှာငါတို့ဘဘကြီးဆရာနာရှင်အဖြစ်တမန္တာကြီးများဖြစ်ခဲ့ရင်အယိုးအရင်အသားအကျဉ်းကြံလေးများကိုက်ရလိမလားဆိုပြီးအမီးတနက်နက်နဲ့တေးတများများအဘထံခါစားခဲ့တဲ့လူစိုးလူသွမ်းများအတွက်နောက်ဆုံးချိန်ရောက်ပြီးနောင်တတွေမျက်ရည်တွေတတိကြီးနဲ့ဓားစင်မြေဆက်ပူလောင်တော့ကရောက်မဲ့ခင်းချင်းတွေကိုမြားတို့ပဲရေးခဲ့ကြတာဖြစ်တယ်။တီလာကိုငကိုရီယာစောင့်ခဲ့မယ်၊ကျင်းဝတ်ကိုငကိုရီယာထိန်းခဲ့မယ်။ဥပဒေတွေကိုနားလည်တဲ့အတိုင်းဥပဒေတိုင်းတိတိကျကျလုပ်ခဲ့မယ်။လူကုန်တိတ်ခေါအမြင့်ဆုံးတန်ဖိုးထားခဲ့။ကိုသားသမီးတွေကြည့်မြင်လာတဲ့ဒီနေ့မှာကိုယ့်ရဲ့အဖိုးအဖေလူရဲ့တမိုင်းဟာသားသမီးတွေမြင်းမြင့်တဲ့ပုံမှာတိတ်ရောက်နိုင်နေဆိုတော့လူသားဆန်သောနှလုံးသားနဲ့အတွေ့အမြင်ရှိခဲ့မယ်ဆိုရင်ဖက်စစ်ဆေအာနာရှင်မင်းအောင်လိုင်းအခုလိုဆူသွန်းရုံမှန်တဲ့လူရဲ့ဒီလှုပ်ဖို့နှစ်နှစ်ခွဲအချိန်ခင်ဗျားတို့ပါဝင်ပူပေါင်းကူညီပေးခဲ့ဖို့မသင့်ဘူးတို့ခင်ဗျားတို့လုပ်ခဲ့လို့တိုင်းပြည်လုံးလုံးပျက်စီးခဲ့လုံးလုံးပျက်စီးခဲ့လူပေါင်းမြောက်များစွာပေးချေတော့ကဝေးစင်းရဲ့အတိတ်ဒုက္ခရောက်ခဲ့ကြအဲ့တော့ခင်ဗျားတို့မကြခင်ပြည်ထရေးကအစပြုမယ်လူငယ်ပြန်ကအစအကုန်လုံးမကြခင်မှာဖြုတ်ထုတ်ရှင်းခံမသိရင်စဖြောက်ပဲသူတိဖြောက်ပဲအဲ့တော့ခင်ဗျားတို့ဘာဆက်လို့မလဲယူပြီးဤသူကတော့
dan kat pho a sin de shi de a lo pi lu dan kat chin ko so so wa wa ma khan chin yin lo phyauk thauk shin khan ya daw me tat ti a phi pa wan ngai bu de pauku ri ko chano di ya ni mu so lai chin de khmyar lo ri ko pi tu ka kwai tat phwe ri ga tui ya tin chain da ma sain a phi sha phwe ni de niya ga khmyar lo lwa aw lwa chin de lo mo hoh khmyar lo thai tin de pi tan ko u ri ni lan ya be khan yu bi a tat set shin kwin lwa chin da la khmyar lo lu paw myaw mya soa Mayya, Darwin, ya, Gina, Nunjaja, ya, no maya, Tapsha Kere, Nima Nisa Kere, so that they talk tane, Bawin, Zinga, but the Kedurigo, the Noshibu, Domo, the Sine, Amudi, so Nancy, Tolain, Tanarigo, Bibu, Kuni, Bido. See, as you move now that Mayon, Loyago, Mianzo, you do dear queen, and I got dear queen, or Dine, or Pubon Bawin, you know. Nangan no tete in it, Nangan no pega, be the pardon, Kunluching, Yagon, Yan, and Malimero, to not the Bilachin. ကိုပြူတော့ကံပဲ့တယ်နဲ့ဥထံပြန်လာမယ်။စိုးတဲ့ကံကြမ္မာမကြုံညင်မှုမလား။ကောင်းတဲ့အလုပ်လို့။ကံဆိုတာလုပ်ဖြစ်တယ်။လုပ်ကောင်းရင်ကံကောင်းမယ်ဆိုတဲ့ဥပွင့်ကောင်းရဲ့စကားတိုင်းကျွန်တော်တို့တော်လိုင်းရေးတက်ဖွဲ့ဝင်အားလုံးဟာကောင်းသောအလုပ်ကိုလုပ်နေကြတာဖြစ်တယ်။ဖက်စစ်အာဏာရှင်လက်ပါစီကြုံအားလုံးဟာမကောင်းသောအလုပ်ကိုမကောင်းသောအကြံနဲ့မကောင်းသောအနာဂတ်ရလာမယ်မှန်တည်တည်န
လာပါစေလို့ကျွန်တော်ဆုတောင်းပါတယ်